မင်္ဂလာပါဟာဆန်ရက်ကိုရောက်နေပါတယ်ဒီနေရာလေးကလေအရန်လာတဲ့ခရစ်စမတ်ဆိုလို့ရှိရင်လေအရန်လာမီးတွေပါတယ်ဆင်ထားနှစ်တိုင်းလောက်နီးပါးကိုရောက်တာဒီလားဒီနှစ်ကပိုလို့တော့လာနေတယ်လို့ပဲဒီဘာရှိလဲဆိုတော့ vessel အဲ့ building အကြီးရှိရကွာပြီးရင် shopping center ရှိရတော့ကြည့်ကြမယ်လို့တော့လဲမယ်မကြည့်ဒီနှစ်ကပိုလို့တော့လာနေတယ်မီးစင်ထားအရန်လာဟိုဘက်ချမ်းဆိုကြည့်လိုက်မနစ်ကဆိုဒါပလေးပဲရှိတယ်ဒီမီးတွေကပလေးပဲခင်းထားဒီနှစ်ကအပြည့်ကိုခင်းပလိုက်တယ်လှလိုက်တာဒီမှာဒီနားကဟိုဒီမီးတီးတွေလည်းဒီနှစ်ကပိုများတယ်တဘုံရိုင်းလို့ကောင်းခရစ်စမတ်ရောက်ဖို့လဲလို့သိမလို့တော့မနေ့ပြန်တစ်ပတ်ခါလောက်ဆိုရင်လဲခရစ်စမတ် Eve ရောက်သွားပြီဒါက hot dog ရောင်းတာကြော်လူတွေတမုံရိုက်နေတအားအေးတယ်လေဒီမှာလေဟာဆန်ရေဘာနဲ့နီးတာပေါ့နော်ဒီဟိုဘက်ချမ်းဆိုလို့ချင်းမြစ်ကန်တယ်အားကြောင့်အရန်အေးတယ်ဒီကိုလာလဲမယ်ဆိုရင်တော့လေနွတ်ထွေးလေးဝုတ်ပြီးတော့အဲ့ဒါလက်အိတ်တွေပါလက်တွေချာလေးဝုတ်လောက်ဖို့လိုတယ်အေးလိုက်တာလေအဲ့လိုတိုက်လိုက်လို့ရှင်လေဒီမှာပါရှင်မီးတွေစင်ထားအဲ့ဒါဟိုဘက်အနောက်မှာကျတော့ shopping mall ရှိရယ်ဟာဆန်ရ shopping mall လာဒုနာမည်ကဘာနာမည်လဲမသိဘူးကြည့်ပါမလီလက်အိတ်ထုတ်မှရတော့မယ်ဒီချက်ကတော့လေတပုံတွေရိုက်နေကြအုတ်ထုတ်တွေလည်းမပါပါလည်းမပါနဲ့အေးကြဘူးလားတစ်ပင်မီးစင်ထားတဲ့တစ်ပင်တွေအများကြီးပဲလို့ပြောတာလင်းထိန်နေနယူးယောက်ခရစ်စမတ်ကလေနေရာတိုင်းတော့လူများနေတာမဟုတ်ဘူးဒီလိုနေရာလေးကျတော့တအားလူမများဘူးပေါ့နော်ရမ်းလူမများဘူးလူရှိရဲဟိုလိုလူတိုးလို့မရအောင်ကိုမများဘူးပေါ့အရင်အေးတာကြောင့်လည်းပါမယ်ထင်တယ်ဒီဟာဆန်ရက်ကတော့အေးတယ်မြင့်နာမှာဆိုတော့အပင်လေးခရစ်စမတ်တစ်ပင်လေးညာအိုက်ပဲဒီမှာပင်သေးလေးပါအဲ့ဒါ holiday season ရောက်ပြီဆိုလို့ရှိရင်ဒီတငယ်ချင်းနဲ့လာချင်တာပေါ့နော်တငယ်ချင်းနဲ့လာပြီးတော့အဲ့လိုလေးရှောက်သွားချင်တာဒါပေမဲ့လူတိုင်းကသူ့အလုပ်သူကို့အလုပ်ဆိုတာမအားကြဘူးလေအားကြတဲ့ခါကျကိုယ့်နဲ့ကိုယ်တယောက်နဲ့လာဒီစမလာကြလို့ရှိရင်ဟိုကဒီဟာလာပြောလို့ရှိရင်ကိုကပြောတာဒီစမလာမအားဘူးလို့ငါရှောက်သွားရအောင်ပါလို့အမလေးပြောတာပါတကယ်တမ်းလဲအလျှောက်သွားဆိုတော့လဲအဲ့လောက်ကြီးလည်းမတွားနိုင်ဘူးစိတ်လည်းမထွက်နိုင်ပါဘူးဟာဆန်ရဒီ building အရင်နာမည်ကြီးရဲ့ဒီအဆောက်အဦကြ vessel ကြီးပဲအထဲမှာဝင်လို့ရတာလားမသိဘူးအရင်ရောက်တဲ့ခါတော့နေရလေတစ်ချက်ကြည့်ရသူတို့ပိတ်ထားအခုလူတွေဝင်တော့တွေ့တယ်လို့ပဲတော့ကြည့်ရ
အဲ့အပေါ်ထက်မှာဘယ်နှစ်ကလည်းမတည်ဘူးဒီအပေါ်ကြီးကိုတက်ပြီးတော့မှအဲ့လိုလူတစ်ယောက်ကခုံချပြီးတော့မှအေးကိုတက်တေသွားတယ်ပေါ့ကွယ်အားကြောင့်တို့ကပိတ်ထားတာဒီဘက်တော့မဟုတ်တာတေချတယ်ဟိုရှေ့လားမသိဒီမှာတွေ့ပြီဒီမှာဝယ်ရတာဝင်လို့ရတယ်ဝင်လို့ရတယ်ဒီမှာဒီအိမ်လေးနဲ့ရောင်းတာတို့ကဒီမှာ scale လုပ်ပြီးတော့ဝယ်လို့ရတယ်ဒီမှာ scan လုပ်ပြီးတော့မှ ticket ဝယ်ရဝယ်ပြီးတော့ဒီမှာဒီကဝယ်ရဒါသူ့ရဲ့ code of conduct အဲ့မှာဝင်ပြီးတော့ဟိုဟာဖုန်းထဲကဝယ်ရဖုန်းထဲဝယ်ပြီးတော့ scan လုပ်ပြီးတော့မှသူ့မှာ set ရှိရအဲ့ set scan ပြီးထဲဝင်ရအားကြောင့်ခုန exist only မဝင်တော့ပါဘူးညဘက်ကြီးပါလည်းမမြင်ရပဲနဲ့မကြည့်ရလာရန်လာ Christmas tree တွေအများကြီးပဲ Hey he's happy ဒီမှာထိုင်ခွန်လေးလောက်တာပဲထိုင် coffee တွေပဲတောက်လို့ရအောင် coffee date ပေါ့ကွယ်အေးကဲပြချတယ်ကဲငိုသွားပြီအရင်လေအေးရဆိုတော့အထဲဝင်မယ်အထဲမှာဟာဆန်ရ shopping mall ထဲဝင်မယ်အဲ့ထက်မှလည်းရန်လာတယ်လောက်ထားအေးရှောင်ရင်းနဲ့ဟူးအေးလိုက်တာOkay Oh my gosh အေးလိုက်တာဒီမှာလာချက်ပဲတော့အပေါ်ကနေအဲ့နားလေးကနေတပ်ဖို့ရိုက်အဲ့နားလေးကနေတပ်ဖို့ရိုက်ရန်လာဒီမီးလေးကိုရိုက်တာပေါ့နော်ဒီမီးလေးကိုဟာဟိုအဲ့ကနေလမ်းရိုက်တာဒီဘက်ကိုပေါ်တက်မယ်ခိုင်းကြိုင်ကဲပေါ်တက်မယ်coach အစုံရှိရဒီအစိမ်းဒီဟိုဟာဈေးကြီးရဲ့ဟိုဟာပေါ့ luxury brand တွေအကုန်ရှိရဒီမှာ coach ရှိရဒီဘက် gate space ရှိရကား showroom တော့လောက်ထားတယ်တမ်းပဲရောက်လာနီးတီးလေးအမှကြည့်ပါအောင်အများကြီးပဲအဲ့ပေါ်ထကိုတက်ဖို့အပဲနားတက်ရမှာပေါ်ထကိုတက်ဖို့လူတွေဘယ်ကနေတက်လိုက်ကြတာလဲဒီမှာကြည့်ရန်လာရန်လာတယ်အိုးရှယ်ပဲကဲရန်ဒီတော့မယ်ဒီမှာဒီကခုနနေရလေဒီမှာကြည့်ပါဦးရန်လာတယ်ရန်လာအပေါ်ကနေကြည့်ရပို့လာအောက်ကနေကြည့်ရင်မလာ
မှာတပုံတပုံတော့ရိုက်မှာပဲဒီမှာခုနတော့ကဒီမီးရောင်လေးကဒီမှာနောက်မှာခုနမီးတီးရှိတဲ့နေရာမှာဒါလူတွေဒီမှာတပုံတွေရိုက်နေကြဒီအနောက်ကဒီမီးလုံးလေးနဲ့ပေါ့နော်ဒီခရစ်စမတ်မီးလေးနဲ့အဲ့မီးလုံးလေးကအယောင်ကမျိုးစုံပြောင်းနေတာအနီအဲ့လိုမျိုးအစုံပေါ့နော်ခရမ်းရောင်အစိမ်းရောင်အစုံပဲဝါရောင်ဒီမှာဒီလူ2ယောက်ဒီရှေ့က2ယောက်လုံနေတာကြတော့သူကဖုန်းတင်တဲ့ခုံလေးလောက်ထားပြီးရပေါ့နော်ဖုန်း stand လေးပေါ့အဲ့နာလေးတင်ပြီးတော့ထပ်ဖို့ရိုက်လို့ရတယ်ဒီမှာပြီးတော့တင်ပြီးတော့ဒီဘက်ကိုရိုက်ဒီမှာ Uniqlo ရှိရယ်ဒီမှာ Uniqlo โอ้ H&M က 60% နိုင်60%ရာခိုင်နှုန်းထိဈေးချတယ်ဒါ H&M လာတော့ညာလာမီးတွေစင်ထားဒါလိုင်းစီရပါအတွက်လဲလိုင်းစီတာတော့နေရာတိုင်းပဲအော်ဒီမှာခရစ်စမတ်ပူပိုးလာကြည့်တာအားဒါကြောင့်လမ်းစီနေကလေးတွေဒီမှာခရစ်စမတ်ပူပိုးရှိရယ်ဆန်တာကလောက်ဆန်တာအားကြောင့်တန်းစီနေရပါလို့ကလေးတွေတန်းစီနေရကဲဒါအပေါ်ထက်ကနေတစ်ချက်ရှိုးဒီများရိုက်ကြဒါ level 4ဒီမှာကျတော့စားတော့တန်းနေဒီ level ကကျတော့ ice cream စားကြတာ ice cream ဆိုင်ကရှာလို့မတွေ့ဘူးရှာလို့မတွေ့တယ်စိတ်ရှိရှိထားပြီးတော့လည်းမရှာခြင်းပြန်ချင်တဲ့စိတ်ကပုံများနေတော့ပြန်ပါတော့မယ်ရှင်ဒီပြန်တော့မယ်ဆိုတော့လေဒီ subway အဝင်ပြီးတော့မှအဲ့လိုဆင်းတဲ့နေရာလေးမှာတက်လေကအရွှေပဲဘယ်လိုပြောရမလဲ125ပေလောက်ရှိရလို့ပြောတယ်ပထမအဲ့ဒီ subway ကိုပထမအဲ့ဒီတက်လေကောတက်ဘူးတော့ကလေရင်းနေပါတော့တုံးအဲ့ဒါတစ်ချက်ပြမယ် subway ထဲဝင်ပြီးအောက်ကိုဆင်းရပါတော့เนาะဒီ
ယထာစီဖို့အမြင့်ကြီးပဲဒီမှာဒီမှာအရှိက elevator ဆိုတော့အဲ့ elevator ကိုစစီးတော့ဆိုရင်လူရင်းနေပါတော့တုံးကြည့်ပါအောင်ဆော့ဆောက်ကြည့်ရတယ်လေတတရပဲဆင်းသွားဆင်းနေကြဖြစ်လိမ့်မယ်ကိုရီတော့တစ်ခါလေပဲလာတော့အဲ့ဆောက်ဝေးဒီတက်လေကောက်စီရအရန်ဟိုဟာသတိထားပြီးစီ